စားတဲ့ခန်းမှာဖေတရုပ်ဆောင်မယ်မင်းကတေးထားပေါက်တဲ့ခန်းတရုပ်ဆောင်မရဘူးဘာဖြစ်လို့အဖေစားကဘဒူးမကြီးဘူးတားစားကကြီးလဲခလေးဟာကောင်းလိုက်တဲ့အုံထောင်မင်းမကအတာကြီးပဲနောက်ချက်ကြောတကယ်စားတာလားတကယ်စားလဲမင်းတကယ်စားလို့မင်းဖိုက်တော့ဝင်ပါမယ်အဖေကတကယ်ငှက်ပြရမှာပေါ့လေတကယ်ငှက်ပါလဲအမျိုးတို့ကြည့်ဒီနေ့ဟာတာတစ်ပုတ်ရမယ်နောက်တားကိုအားပေးတဲ့လူကအဖေထက်တော့များပါပြီထိုင်းနိုင်ငံမှာဒီတော့မြန်မာပြည်ရောရှိတယ်ပြီးတော့တားတွေးခေါ်နဲ့တားစင်းစားညံနဲ့ရမယ်ရိုက်တိုင်းအဖေပဲစဉ်းစားအဖေပဲထုံဖြတ်ချက်အဖေပဲပြောတဲ့အတိုင်းရိုက်နေရတယ်ဒီနေ့တားဟာတားညံရှိမရှိစမ်းတဲ့အနေနဲ့တားအတွေးခေါ်နဲ့တားအဖေကတရုပ်ဆောင်ပြီးမှတားစင်းထားတာရှိတာဘာပဲဖြစ်သူများရည်ရအောင်ပေါ့တစ်ချက်2မိနစ်လောက်လေးရတာဘယ်လိုရိုက်မယ်ပြောချင်းတားဟာတားညံရှိမရှိဖေသိကျင်လို့အမျိုးတွေလည်းသိရအောင်အော်ဒါအိုင်ဒီယာရပဲပဲဟုတ်မင်းစဉ်းစားညံတစ်ခုရှိတယ်ဟုတ်ပြောချင်းနားထောင်ကြည့်မယ်နားထောင်ကြည့်မယ်ဒီလိုဟုတ်ဒါနဲ့တော့ဖင်နဲ့အပင်နဲ့ပန်လာပြီးဟုတ်ဒါနဲ့ဖေနဲ့အပြင်ကနေပြန်လာပြီဟုတ်ပြီကြက်ကြော်တဘုံဝဲလာခဲ့လားအစားကပါပြန်ဟုတ်ပြီကြက်ကြော်တဘုံဝဲလာမယ်ဒါနဲ့တော့ဖင်နဲ့ကြက်ကြော်တူတူစားမယ်ဟုတ်ဒါကဒီမှာချထားမယ်ဟုတ်ကြက်ကြော်တူတူစားမယ်ဆိုပြီးတာဖာနှစ်ယောက်ဒီမှာတဘုံချလာတယ်ကြက်ကြော်ကတကယ်ဝယ်ရမှာလားတကယ်ဝယ်မယ်ကောင်းတယ်ကနေအိုင်ဒီယာဟုတ်ပြီအဖေတော့တာနဲ့ပေါ်အဖေတေးတစ်ချက်တစ်ပတ်မယ်အဖေအိမ်နာအဖေကနေပြီးတော့မစားကြီးမှာတေးထွက်တယ်ပြီးတေးချက်တေးတစ်ပေါက်မှသူအိမ်နာသွားအောင်မယ်ဟုတ်ပြီနော်အဖေတေးပေါက်ကြလို့နော်အဖေအိမ်နာမှာထွက်လာဟုတ်အဖေကကြက်ကြော်အဖေကတေးပေါက်ကြသွားတဲ့အိမ်နာထဲမှာထွက်လာမယ်အဲ့ဒါပြီးတော့အဖေထွက်လာပြီးဟုတ်ကကြက်ကြော်မတွေ့ဘူးก็คือအယိုးနဲ့အယိုးစီးလဲแต่ว่าအသားလေသားစားတော့ပြီးအဖေကဒီမှာထိုင်လို့แล้วก็စိတ်တိုးလဲအဲ့ဒါဟာတာဖြစ်သွားပြီပေါ့လေဖြစ်သွားပြီကနေပြောလာကကြက်ကြော်မစားကြီးမှာတေးထထပေါက်မယ်အိမ်နာထဲမှာအဖေကြာသွားတယ်ထွက်လာတော့ကနေစားကုန်သွားတယ်အယိုးကြီးပဲကြံတယ်အယိုးကြီးပဲကြံတယ်ဟုတ်လားကောင်းလိုက်တာဟဲ့မင်းအန်ဒီယာဘယ်မှာလဲဟာတာအဲ့ဒီဘယ်မှာလဲဟာတာဘယ်နေရာမှာရည်ရမှာဟာတာဟုတ်ဒီမှာတာကြက်ကြော်စားလိုက်လို့အယိုးကြံတယ်အဖေထွက်လာအဖေစားမရဘူးအဖေကနိုလဲစိတ်တိုးလဲငိုထဲမှာဟာတာဖြစ်သွားတယ်အဲ့ဒါဆိုဒီလိုလို့စားတဲ့ခန်းမှာအဖေတရုပ်ဆောင်မယ်မင်းကတေးထားပေါက်တဲ့ခန်းတရုပ်ဆောင်မရဘူးဘာဖြစ်လို့အဖေစားကဘဒူးမကြီးဘူးတားစားကကြီးလဲခလေးဟာကောင်းလိုက်တဲ့အုံထောင်မင်းမကအတာကြီးပဲနောက်ချက်ကြောတကယ်စားတာလားတကယ်စားလဲမင်းတကယ်စားလို့မင်းဖိုက်တော့ဝင်ပါမယ်အဖေကတကယ်ငှက်ပြရမှာပေါ့လေတကယ်ငှက်ပါလဲအမျိုးတို့ကြည့်တိုင်းကောင်းလိုက်တဲ့အိုင်ဒီယာကိုဒီလိုလို့ငရုတ်တီးလှော်လောက်ပဲကြက်မလောက်နဲ့ကြက်ကြောမလောက်ငရုတ်တီးတလှော်ကာကနေပြီးငရုတ်တီးစားများတယ်ကြားတလောက်စားအဖေပြောတယ်မဆက်ဘူးဒီကောင်ရုပ်ကြားတော့ဆိုပြီးအဲ့လိုဖြစ်နေမယ်အဲ့ဒီမျိုးလောက်မှာငရုတ်တီးစားမလားမယူဘူးအဲ့ကြက်ကြောပဲတကယ်ဝယ်ပြီးတကယ်စားမယ်အတက်ကြီးလူကြီးဖြစ်မှာအောင်နောက်အစားနဲ့အဲ့လိုဟာတာပေါ့လေကောင်းတယ်ဒီကောင်အောင်နောက်ကြက်ကြောတော့ဝယ်ရအောင်မယ်ပြန်စင်းသားပါတိမရဘူးဒီမျိုးအစားမပါတဲ့ဟာပဲရမယ်